မင်္ဂလာပါခင်ဗျာဒီနေ့မှာမနေ့အတွက်နောက်ဆုံးရသတင်းလေးကိုပြောပါမယ်ကျွန်တော်ဝီဖြိုးပါယူကရိန်းနိုင်ငံမြို့တော် KF အပါအဝင်နိုင်ငံအနှံ့ငှပြတ်မှတ်တွေကိုရုရှားကမစ်ဆိုင်းတုံးကြီးတွေနဲ့မနေ့တနင်္ဂနွေနေ့တုန်းကအပြင်းထန်ပစ်ခတ်တိုက်ခိုက်ခဲ့ပါတယ် KF မြို့တော်ဟာအပြင်းထန်ပစ်မှတ်ထားမခံရတာလအနည်းငယ်ရှိခဲ့ပြီးတဲ့နောက်အခုလို KF ဒေသတခွင်အနည်းဆုံးဒုံးကြီး14စင်းပစ်ခတ်တိုက်ခိုက်ခံရပါတယ် KF မြို့တော်ပေါ်မှာရုရှားလိုရဲ့ဒုံးကျည်ထိမှန်ခဲ့တဲ့နေရာတွေထဲလူနေအိမ်အဆောင်အုံတွေပေါဝင်ပါတယ်အဲ့ဒီဖြစ်ရမှာအနည်းဆုံးလူတစ်ယောက်သေဆုံးခဲ့ရပြီး9နှစ်အရွယ်မိန်းကလေးငယ်အပါအဝင်6ယောက်ဒဏ်ရာရခဲ့ပါတယ်ရုရှားလိုရဲ့ပြစ်မှတ်ထားခံရတဲ့နေရာတွေထဲယူကရိန်းနိုင်ငံအလယ်ပိုင်းချက်ကစီမြို့နဲ့အရှေ့မြောက်အရက်ကခါကစ်ဒေသတွေလည်းပေါဝင်ပါတယ်စစ်မှုထိပ်သီး9နိုင်ငံ G7 အဖွဲ့ရဲ့ပုံရတာထိပ်သီးညီလာခံအကြိုနေ့မှာပဲရုရှားဘက်ကအခုလိုလှုပ်ဆောင်လာတာဖြစ်ပါတယ်ဂျာမနီနိုင်ငံတောင်ပိုင်းဘယ်ရီယာမှာကျင်းပမဲ့အဲ့ဒီ G7 ညီလာခံကနေရုရှားပေါ်ပိတ်ဆို့အရေးယူလာတွေဟန်ချက်ညီညီပုံမူချမှတ်ဖို့နဲ့ယူကရိန်းကိုစစ်ဖက်ဆိုင်ရာအထောက်ပံ့တွေပုံမူပြုလုပ်ကြဖို့ဆုံးဖြတ်ချက်တွေထွက်လာမယ်လို့ညွှန်လင်းရပါတယ်။ဒါပေမဲ့လည်းရုရှားကိုအရေးယူရေးပုံစံတွေနဲ့ပတ်သက်ပြီးအခုနောက်ပိုင်းကာလတွေမှာနောက်အုပ်စုမဟာမိတ်တွေကြားထဲမှာကို꽌ပြားတဲ့ချင်းကပ်ပုံတွေပေါ်ပေါက်နေပြီးပုံမူတင်းမာတဲ့သဘောထားမျိုးကင်ဆယ်ထားတဲ့နိုင်ငံတွေရှိနေသလိုရေရှည်အထိကြည်ကျင်အားဖြင့်ရုရှားနဲ့ကြားဆက်ဆံရေးကိုဘယ်လိုပုံဖော်မလဲဆိုပြီးစဉ်းစားနေတဲ့နိုင်ငံတွေလည်းရှိနေကြတယ်လို့ G7 ထိပ်သီးအစည်းအဝေးကိုသတင်းယူဖို့ရောက်နေတဲ့ BBC ရဲ့တနမန်ရေးဆိုင်ရာသတင်းတောက် James Landell ကပြောပါတယ်။အမေရိကန်ပြည်တော်စုမှာတော့ဗိုလ်တရားရုံးချုပ်ကနေအမျိုးသမီးတွေကိုယ်ဝန်ဖျက်ချပိုင်ခွင့်ကိုပယ်ဖျက်တဲ့ဆုံးဖြတ်ချက်ချမှတ်ခဲ့တဲ့နောက်ဗမုံများစွာသောအမျိုးသမီးတွေအနေနဲ့ကိုယ်ဝန်ဖျက်ရေးလက်လန်းမမီနိုင်တာတွေပေါ်ပေါက်လာစေပါတယ်။တရားရုံးချုပ်ရဲ့ဆုံးဖြတ်ချက်ဟာအမေရိကန်ပြည်ထောင်စုတွေကတပြည်နယ်ချင်းစီကိုပြည်နယ်တွင်းကိုယ်ဝန်ဖျက်ခွင့်ပိတ်ပင်နိုင်တဲ့လုပ်ပိုင်ခွင့်ကိုလမ်းဖွင့်ပေးခဲ့ပါတယ်။အခုဆိုရင်အမေရိကန်ထိပ်တန်းကုမ္ပဏီတွေဟာသူတို့ရဲ့ဝန်ထမ်းတွေအနေနဲ့ကိုယ်ဝန်ဖျက်ဖို့ရာခရီးပေါ်ဖို့လိုမယ်ဆိုရင်ကုန်ကြစရိတ်ကိုကုမ္ပဏီဘက်ကနေကြခံပေးမယ်ဆိုပြီးပြောလာပါတယ်။အမေဇုန်ကုမ္ပဏီကပြောဆိုခဲ့ပြီးတဲ့နောက်အခုဆိုရင် Disney ကုမ္ပဏီ၊နာမည်ကြီးယင်းနှိမ့်နယ်မှုနဲ့ဘဏ်လုပ်ငန်းကုမ္ပဏီတစ်ခုဖြစ်တဲ့ JP Morgan Facebook ပိုင်ရှင် Meta ကုမ္ပဏီတို့ကလည်းအလားတူဂရီးပြုပြောဆိုပါတယ်။ထိုင်းနိုင်ငံတောင်ပိုင်းကအချုပ်ထောင်တွေထဲမှာလွတ်ရပ်စေပြီးမြန်မာပြည်ကိုပြန်မှုဆောင်ဆိုင်နေရတဲ့မြန်မာပြည်သား4,000ကျော်ရှိနေတယ်လို့ထိုင်းရောက်မြန်မာရေးလှုပ်ဆောင်ရသူတွေကပြောပါတယ်။အရင်ကဒီလိုလွတ်ရပ်စေသူတွေကိုမြန်မာပြည်ဘက်အများအပြားလက်ခံပေးမယ်။အာဏာသိမ်းပြီးနောက်ပိုင်းမှာတော့တခါလက်ခံရင်လူဦးရေအများဆုံးတရားရုံးသာလက်ခံနေတာကြောင့်အခုလိုထိုင်းအချုပ်ထောင်တွေထဲအများအပြားကျန်နေသေးတာဖြစ်တယ်လို့ဆိုပါတယ်။ဒီလိုအခြေအနေတွေမှာမြန်မာဘက်ပြန်ခွင့်ရတဲ့အစီအစဉ်တွေပါနိုင်မှုဆိုပြီးဘွဲစားကနေတဆင့်အခကျင်းဝေးပေးရတာမျိုးလေးပေါ်ပေါက်လာစေပါလေ။ဒါအပြင်ထိုင်းချုပ်ထောင်တွေထဲရောက်နေရသူတွေမှာစေဝါနဲ့အစားအသောက်အခက်အခဲတွေရှိနေကြတယ်လို့လည်းကူညီဆောင်ရွက်ပေးသူတွေကပြောကြပါလေ။အဲဒီကအခြေအနေတွေကိုသိအောင်ကိုထူကိုထမိတ္တသဟာရလူမှုကူညီရေးအသင်းရဲ့ဥက္ကဋ္ဌကိုသားကျော်ကို BBC သတင်းတော့မနှင်းမှုကဆက်သွယ်မေးမြန်းထားပါလေ။ညနောက်တောင်ပိုင်းမှာဆိုရင်ရဲစခန်းနဲ့ဒီလောက်ဝကပေါ့အဲတော်မချုပ်နေပေါင်လိုက်မှဆိုရင်အကုန်လုံး4000ကျော်လောက်ရှိမှချုပ်တာပေါ့ပုံမှန်ပြပြဖို့စောက်ဆိုင်နေတဲ့ဗဲမျိုးလေးမှရှိလဲဆိုတော့ချော်ဖော်မျိုးမှရှိတယ်ပြီးတော့စူလန်ကပီးပိုကက်နော်ရနောင်းချုပ်ထဲမှာတော့မမရပါတဲ့1000ကျော်ရှိတယ်အဲ့ဒါတချုပ်ထဲပဲနော်အကုန်လုံးစူလိုက်မှဆိုရင်မြန်မာပြပြဖို့စောက်ဆိုင်နေတဲ့ချုပ်တာပေါင်4000ကျော်လောက်ရှိတယ်အခု4000ကျော်ကြတော့ဘလို့ကြောင့်4000ကျော်အထိဖြစ်သွားတာလဲပုံမှန်ပြဖေးကလက်မခံတော့လေဒီကလည်းပိုလို့မရဘူးဒီလူတွေကဒီမှာခိုးဝင်လာတဲ့လူတွေရှိတယ်ကျွန်တော်တို့ဒီအပြစ်ဒဏ်ကြပြီပေါ့နော်ပြန်ပို့ဖို့ထောင်ထဲနေပြီအဲ့လိုလူတွေပထမကပြောတလားတစ်ခါတော့ခေါ်တယ်ပေါ့နော်4000ကဒီမပြက်ပြန်မခေါ်လို့ဖြစ်တာဆိုဥပမာဈားထဲမှာအခုဒီ2022နှစ်စမ်းမှာမခေါ်ဘဲထားတဲ့လတွေရှိနေတာလားတလောက်ကိုတစ်ခေါက်တစ်ခါတလေလဲတလားမှာနှစ်ခေါက်အဲ့လိုမျိုးအခုဆိုရင်ပေါ့နော်ပြီးခဲ့တဲ့18ရင်းနေရာတစ်ခေါက်ကတော့ပေးရလက်ခံပြီးရောပြီးရောက်တရကျော်ပို့ပြီးရောပြီးအခု20ရင်းနေမှာတစ်ခေါက်ထပ်လက်ခံပြီးမှလို့တော့ပြောထားတာပဲဒီပြဿနာဖြေရှင်းဖို့ဒီမြန်မာတန်ရုံးဒီအလုံသမားဘက်ကရောဘာတွေလုပ်ပေးနေသေးလဲပို့တာလည်းပဲမြန်မာတန်ရုံးအခုထိုင်းလောက်ဝကားနေပြီးရောနော်ဒီဗမာပြည်ကိုပြန်ပို့မဲ့ရနောင်းလောက်ဝကားနေမြန်မာပြည်ကိုပြန်ပို့ဖို့စီရင်ကိုပေးလိုက်တယ်ဗမာစစ်ကောက်စီပေးပေါ့နော်သူတို့ကပြန်တင်ပေးတဲ့စီရင်ဘယ်နဲ့ရောလက်ခံမဆိုစီရင်ပြန်ပို့ပါဒီကလည်းပို့လို့ရတယ်အဲ့တော့အခုဒီလက်ရှိအခြေအနေကဒီအလုတ်သမားတွေဒီအချင်းထောင်ထဲမှာဒီလိုဖြစ်နေတဲ့အလုတ်သမားတွေအဓိကအခက်ခဲဆိုရင်တို့မှအဓိကဘာတွေကြုံနေရလဲဒီလူတွေကဘလို့အခြေအနေတွေရှိနေလဲပေါ့နော်တို့ရဲ့လက်ရှိအခြေအနေကရောထောင်ထဲမှာကြာနေတော့ဟိုထိုင်းကရောဘလို့လုတ်ပေးထားလဲတို့ကိုပေါ့လေထိုင်းကအခု
ညာဖြစ်ပေါ့နော်ကျွန်တော်ဖက်စီကူညီတောင်းလာတာတော့သူတို့ရဲ့စားတော့ခက်ခဲပြီးတော့ရှင်းွားသုံးပစ္စည်းပေါ့နော်သူတို့မှအခုနေမကောင်းလို့ကျန်းမာရေးကြောင့်ရှင်းွားလို့တဲ့အဲ့ဒါလို့သူတို့ပြေဝါမရဘူးပြီးတော့စားတော့မှသမင်းဆိုရင်လည်းသူတို့မှပြေဝါမစားရဘူးကျော်လည်းငါလာကြပြီကျွန်တော်တို့ကျမတို့ကခုချက်ကြီးပြန်ပိုးတဲ့ထဲမှာပါသေးဘူးအချုပ်ထဲမှာကျမကြီးကြောင့်တော်တော်ခက်ခဲဖြစ်နေတယ်အဲ့လိုလေးမျိုးကူညီတောင်းလာတယ်မိတော်စုကတော့တွေ့တဲ့ချိန်ကျရင်လည်းပဲဒီထိုင်းလာဝကပေါ့နော်ကိုဗစ်ရောဂါကြောင့်လည်းပေါ့နော်မိတော်စုနဲ့ပြီးမတွေ့ဘူးသူတို့ကဘာလုပ်ရလဲဆိုပွဲစားဖို့ပတ်စံပေးပြီးတော့ပုတ်ခရရတယ်အဲ့လိုနေတာပြီးတော့တချို့လေကြတော့လည်းအခုကော့တောင်ပိုးတဲ့ထဲမှာပါဖို့တွေ့ပေါ့နော်6000ပေးရမယ်လို့ပြောလို့တချို့မိသားစုကပေးလိုက်ပြီတယောက်6000 9000အဲ့ဒါပိုးတဲ့ထဲမှာပါလာဘူးပေါ့နော်အခုပြီးခဲ့တဲ့ပတ်ဆိုရင်ကျွန်တော်စီမှာမိသားစု4ယောက်ပေါ့နော်တယောက်6000နဲ့အခုပိုးမဲ့ပတ်ထဲမှာပါမယ်ပေါ့နော်အဲ့လိုပြောပြီးပွဲစားလိုက်ဆက်ငါကောက်ရောလဲပြီးတော့18ရက်နေ့ပါဖို့တွေ့နာနာ1500ထပ်ပေးရမယ်လို့ပြောလို့သူတို့နာနာ1500စီထပ်ပေးလိုက်တာပေါ့နော်အာစုစုပေါင်းဆို3000နဲ့4000သူတို့ပေးလိုက်ရတာဒါပေမဲ့ခုပိုးတဲ့ထဲမှာပါလာလို့အဲ့ဒါသူတို့လာတိုင်တာတွေရှိတယ်။တချင်းပြည်ကြောက်စိမ့်မြေဖြစ်အတိများတဲ့ဖားကန်ဒီဘတ်မှာအခုနောက်ဆုံးမေလနဲ့ဇွန်လ2လထဲမှာတင်တမက်ပစ်ခံရပြီးပေးဆုံးရသူတွေအနည်းဆုံး10ယောက်ထက်မနည်းရှိနေတယ်လို့ဒီဘတ်ကနေနဲ့လူမှုကူညီရေးအသင်းတွေကပြောကြပါတယ်။အဲ့ဒီထဲမှာစစ်ကောင်စီရဲ့လူသတင်းပေးဒလန်စွဲချက်နဲ့ပတ်ခံရသူတွေရော CDM လုပ်နေသူတွေကရောပါဝင်နေပါတယ်။ဒါအပြင်ဓာတ်ထောက်လူရတာမျိုးတွေကအစရာဇဝတ်မှုတွေလည်းထူပြောနေပြီးကိုယ်ဝင်ထဲမှာကိုနေနေရင်တော့မလုံးညုံမှုလို့ခံစားနေရတယ်ဆိုပြီးဒီပကံတွေကပြောကြပါတယ်ဖကန့်ဆိုတာကချင်လက်နက်ကိုင် KIA ရောစစ်ကောင်စီတပ်တွေရောဝင်ထွက်နေကြတဲ့နေရာဖြစ်ပါတယ်အဲ့လိုလက်နက်ကိုင်အဖွဲ့အစည်းတွေရှိနေတဲ့ကြားကမှုရင်းတွေထူပြောနေတာဖြစ်တယ်လို့ဆိုပါတယ်ဖကန့်ဒီပကံရက်ဖက်အဖွဲ့အစည်းတစ်ခုမှအလုပ်လုပ်နိုင်သူတယောက်ကကြုံတွေ့နေရတဲ့အခြေအနေတွေအကြောင်း BBC ကိုအခုလိုပြောပါတယ်ခုစလူနိုင်ဒီလေပေါ်လာတယ်။နောက်ကျတော့ဒီလူကတက်သွားပြန်ပြီးရဲ့အလောင်းတွေတွေ့တယ်။တေဝပြန်ပြီးတဲ့ဆိုတော့အဲ့ဒါဒီကလည်းဟိုကျမတို့ဒီဖတ်တဲ့ဗီဒီယိုတွေကိုချင်းချောင်းနေသလိုခံစားနေရတာပေါ့နော်။ကျမတို့နေတာတော့ဒီမှာအနည်း20စီးပြီးလက်ပံမျိုးတုတ်ပြီးဘရော့ဇက်တွေဝုဒင်းနဲ့ပိတ်သွားတာပါညာဆိုတော့ဒီချက်ကောင်စီလက်ထက်မှာပဲဒီဟာတွေကြားနေရတာလေကျမတို့ခရင်ကြားလည်းမကြဘူးဂျုံလည်းမဂျုံဘူးအခုဒီဒီစကောင်စီဒီအုတ်ချုပ်ပါပြီဆိုတော့ဒီအတန်တွေကြားနေရတာကျမတို့ပတ်ဝန်းကျင်နေကိုဒီလုံးကင်းပါကန်ဒီတလန်တလအတွင်းကိုကျမတို့ဆယ်ယောက်လောက်ရှိပြီအဲ့လူတွေတက်ခံနေရတာနီးဆယ်ယောက်ဆိုတာကဒီကျမတို့ဒီမော်စီစာမာက3ယောက်ဒီဖျားကုန်းဘက်မှာဆိုင်ကယ်လူဒီကနေထိုးတက်သွားတာတရားဝပါကန်မှာလည်းအသီးသီးပဲအဲ့ပဲတဝိုက်မှာလည်းအဲ့လူလက်ပြန်ညှို့တုတ်အော်မော်ဘက်ဒီအဲ့ဒီဘက်ဒီမှာလဲ3လောင်း4လောင်းအဲ့လိုလက်ပြန်ကျိုးတုတ်ပြီးတက်နေတာတွေနိဒီလာလဲဟိုဟာ9လောင်းလောက်ရှိတယ်စစ်ဆောင်စီလက်ထက်မှာပဲဒီလိုမျိုးတွေမြင်တွေ့နေရတာခိုင်းတော့ကျွန်တော်တို့မြင်လဲမမြင်ဘူးတွေ့လဲမတွေ့ဘူးဘူးဒီစစ်ဆောင်စီအုပ်ချုပ်မှာပဲအခုဒီလိုမျိုးတွေလက်ပြန်ကျိုးတုတ်တာတွေတက်တာဖြတ်တာအဲ့လိုတွေမြင်တဲ့ခါကျကျွန်တော်တို့လဲကြားတာစိတ်လဲမကောင်းဘူးစိတ်လဲမချမ်းသာပါဘူးအဲ့ဒီလိုတွေမြင်ရတွေ့ရကြားရတော့လုံခြုံမှာဘူးအိမ်ထဲမှာနေလဲမလုံခြုံမှာဘူးအမြဲတမ်းနားဆွေးအိတ်နေရတာပါအိတ်ကောင်းခြင်းလဲမအေးရဘူးပါကမှာတနတ်တန်ကြပြီလေအိနန်းချင်းလေးတွေကငုတ်တုတ်လေးထိုင်ပြီးကြည့်တောင်ကြည့်မြောက်ကြည့်နေဒီလိုပဲနေနေရတာသူတို့ကတော့ကြောင်းရင်မရှိဘဲနဲ့သူတို့လည်းဘယ်လိုလုပ်ကြလဲမသိဘူးဒီလိုအိနန်းမှာဝင်ပြီးတော့အဲ့လိုမျိုးဆွဲခေါ်ပြီးတက်တယ်လို့ပါတယ်ဆိုတယောက်နဲ့တယောက်တိုင်တော်ရရှိမှာပေါ့ဒလန်ဆိုပြီးထင်ပြီးတက်တာမျိုးတွေပါလေလဲပေါ့နော်တိုင်တဲ့လူရှိလို့ဒလန်သတင်းပေးတွေပါလေခေါ်တက်တာမျိုးလည်းဖြစ်နိုင်တယ်အဲ့လိုတွေတည်တာတွေကတော်တော်များများလေမန္တလေးမြို့မှာတော့အင်တာနက် Wi-Fi ကြိုးတွေစီကမ်းမဲ့တက်ဆင်ကြတဲ့အတွက်နောက်ဆက်တွဲအနေနဲ့ကြိုးတွေနိုင်စင်ပြီးလမ်းအသွားလာရင်တွေနဲ့မလွတ်လို့ထိခိုက်ရာကနေလူသေဆုံးမှုထိပါရှိခဲ့တယ်လို့လူမှုကူညီကယ်ဆယ်ရေးအသင်းတွေကပြောပါတယ်။ဘေးပေါ်အခြေအနေမှာသွာလာရတဲ့မီးပတ်ကားတွေကအစအနှောက်အယှက်ဖြစ်ကြံ့ကြာစရာမျိုးတွေလည်းမကြာခဏကြုံရတယ်လို့ဆိုပါတယ်။လူသေဆုံးရတဲ့ဖြစ်အကြောင်းနဲ့အတူမန္တလေးမြို့ပေါ်အင်တာနက်ကြိုးတွေတက်ဆင်ထားမှုမျက်မြင်အခြေအနေတွေအကြောင်းလူမှုကူညီကယ်ဆယ်ရေးအသင်းတာဝန်ရှိသူတယောက်ပြောတာက Wi-Fi ကြိုးကတော့ဟိုအပေါ်တင်ရမှာမတင်ဘူးဆိုတော့ Wi-Fi ကြိုးတွေအကုန်လုံးအိုင်နေတာဗျဒီပြက်တဲ့ကြိုးတွေကပြက်သလိုပြန်မသိမ်းကြဘူးကျွန်တော်တို့ကုန်ကားတွေပိုင်းမှာကအရှိရဟိုမှာထိုင်တာအဲ့ဒါအဲ့ Wi-Fi ကြိုးကအောက်ကိုတော်တော်လေးလေပင်ကြိုက်ပြီးတော့ပြုတ်ကြတာအများဆုံးကားပေါ်ကလည်းပြုတ်ကြတာပဲအဲ့လို Wi-Fi ကြိုးနဲ့လေပင်ပတ်ပြီးပြုတ်ကြတယ်လေပင်မှာအရာကြီးလေပထမတစ်ယောက်ကသေဟိုသေဟိုလာဒါဒုတိယတစ်ယောက်ဒါနဲ့ဆိုနှစ်ခါရှိပြီးဆိုင်ငယ်လဲရတော့အများကြီးပဲကြိုးတွေကအနိုင်နေဘူးကားနဲ့သိပ်မလို့
买东西多，我弄的片子，楼上嘛的难的。到晚上我弄的片子，我楼上看见了，还供你们嘞。这种楼的一包啥也搞的，我们楼户嘞。没老远的，没得个，碰到吧，哎呀，一年一年的，哎呀，一家一千米也不忘的。我们一直来偷的搞，搞三年不嘛，脑袋那两把为的嘛，我们楼户也作用。来出来的搞不了，楼用老累的，晚上就啊多。www.bbcbambis.com